အားလုံးမင်္ဂလာပါဒီကနေ့မြန်မာနိုင်ငံရေးသမိုင်းမှာဇိုတိုင်းရင်သားဆိုတဲ့နာမည်နဲ့ပထမဦးဆုံးချိန်ပါဝင်ခွင့်ရရှိတဲ့အတွက်ဇိုတိုင်းရင်သားများကိုစားကျေးဇူးအထူးတင်ရှိကြောင်းဦးစွာပြောကြားလိုပါတယ်ဦးစွာဇိုတိုင်းရင်သားဆိုတဲ့စကားရပ်ကိုရှင်းပြလိုပါတယ်အားလုံးသိရှိထားပြီးဖြစ်တဲ့အတိုင်းပြည်တော်စုမြန်မာနိုင်ငံမှာတိုင်းရင်သားလူမျိုးစု135မျိုးရှိပြီးချင်းပြည်နယ်မှာ53မျိုးအထိရှိပါတယ်။အဲ့ဒီ53မျိုးထဲမှာဇိုလူမျိုးစုဟာတစ်ခုအပါဝင်ဖြစ်တယ်လို့တစ်ချိန်တည်းမှာပဲဇိုဆိုတဲ့စကားရဟာချင်းလူမျိုးစုအလုံးကိုလည်းကိုစားဖြူထားတဲ့အမည်ဖြစ်ပါတယ်။ဥပမာအဖြစ်ချင်းပြည်နယ်ကိုဇိုကံ၊ချင်းတွင်းမြစ်ကိုဇိုဂွန်း၊ခေါင်းရီကိုဇိုစု၊ချင်းလူမျိုးကိုဇိုမိနမ်ဆက်သဖြင့်ချင်းနဲ့သက်ဆိုင်တဲ့ဝေါ်ဟာရရှိမှာဇိုဆိုတဲ့စကားလုံးကိုအမြဲသုံးဆွဲလေးရှိပါတယ်။တနည်းအားဖြင့်ချင်းဆိုတာမြန်မာနိုင်ငံသားအားလုံးနဲ့ကဘာကတည်ရှိထားတဲ့လူမျိုးရဲ့အမည်နာမဖြစ်ပြီးကိုယ့်ကိုယ်ကိုတော့ဇိုလို့ခေါ်ဖို့သုံးဆွဲပါတယ်ဇိုတိုင်းရင်သားဆိုတာချင်းတိုင်းရင်သားလို့အဓိပ္ပာယ်တည်ရောက်ပါတယ်တနည်းပြောရရင်ချင်းလူမျိုးများရဲ့မူရင်းအမည်ဟာဇိုဖြစ်ပါတယ်မြန်မာနိုင်ငံမှာမိတင်းနေထိုင်တဲ့တိုင်းရင်သားလူမျိုးပေါင်း135မျိုးကိုသူတေသနပြုမှတ်တမ်းတင်ခဲ့တဲ့အင်္ဂလိပ်သမိုင်းသူတေသီတွေရဲ့မှတ်တမ်းတစ်ခုမှာအခုလိုဆိုထားပါတယ်There were a few British officers who tried to understand the people they were dealing with. Outstanding among whom was Tom Lewin, who said, "The generic name of the whole nation is Zhou." အတိတ်ဘက်ကတော့အဲ့ဒီဒေသခံလူတွေအကြောင်းနားလည်အောင်ကြိုးပမ်းခဲ့တဲ့အင်္ဂလိပ်အရာရှိအနေငယ်ထဲကအထင်ရှားဆုံးတဦးဖြစ်သူ Tom Lewin ရဲ့အဆိုအရအဲ့ဒီဒေသတစ်ခုလုံးရဲ့ရေပုံရတူညီတဲ့အခေါ်အဝေါ်ကတော့ဇိုးဆိုတာပဲဖြစ်ပါတယ်လို့ဖော်ပြထားပါတယ်အခုခါလူကိုအကြောင်းအနေငယ်ရှင်းပြလိုပါတယ်လူကိုရဲ့ပုံတရားဟာဒိုင်းပုံတရားဖြစ်ပြီးအကာအကွယ်ပြုခြင်းလို့အဓိပ္ပာယ်ဆောင်ပါတယ်လူကိုရဲ့ထိတ်ဆုံးမှာအင်္ဂလိပ်စကားလုံးနဲ့ Z and RD ဆိုတဲ့စာတန်းကိုတွေ့ရမှာဖြစ်ပါတယ်ဇိုးတိုင်းရင်းသားဒေသဖွံ့ဖြိုးရေးပါတီ Zone National Region Development Party ရဲ့အတူကောက်ဖြစ်ပါတယ်လူကိုရဲ့အောက်ခါအနီရောင်ဟာဇိုးတိုင်းရင်းသားအထိတ်မှပန်းဖြစ်တဲ့တောင်စလပန်းရဲ့အကြောင်းဖြစ်ပါတယ်ရဲရင်ချင်းအတိတ်ဘယ်ကိုလဲဆောင်ပါတယ်လိုဂိုရဲ့အလဲမှာရှိတဲ့နနောက်ဂျိုးနှချောင်းရဲ့ကြားအဝါရောင်ဆက်ဝိုင်းထဲမှာ ZO ဇိုဆိုတဲ့စလုံးကိုတွေ့ရမှာဖြစ်ပါတယ်ကဘာပေါ်မှာရှိတဲ့တိုင်းနိုင်ငံအသီးသီးမှာလူမျိုးကိုစားပြုတရိတ်ဆန် National Animal ဆိုတာရှိပါတယ်ကျွန်တော်တို့ချင်းတို့မဟုတ်ဇိုတိုင်းရင်းသားများအနေနဲ့နနောက်တို့မဟုတ်အောက်ချင်းငယ်ကိုလူမျိုးအထိတ်မှတရိတ်ဆန်ဖြစ်အသုံးပြုခဲ့ပါတယ်။ဒါပေမဲ့နနောက်တင်ကေတဟာတမိုင်းအထောက်ထားများအရပိုပြီးရှေးကျတဲ့အတွက်နနောက်ဂျိုးနှချောင်းကိုပါတီလိုဂိုအနေနဲ့ထည့်သွင်းထားခြင်းဖြစ်ပါတယ်။အလွယ်တကူနားလည်ဖို့အတွက် ZO စာလုံးကိုအလယ်မှာရေးထည့်ထားခြင်းဖြစ်ပါတယ်။အဲ့ဒါကတော့ပါတီလိုဂိုနဲ့ပတ်သက်တဲ့မှတ်သားပွဲရာချက်များဖြစ်ပါတယ်။အခုခါဇိုတိုင်းရင်းသားဒေသဖွံ့ဖြိုးရေးပါတီရဲ့ရည်ရွယ်ချက်တော့မူဝါဒကိုတင်ပြလိုပါတယ်ဘယ်ပါတီမဆိုပါတီရဲ့နာမည်အခေါ်အဝေါ်ကိုကြည့်လိုက်ရင်ပါတီရဲ့မူဝါဒကိုလည်းအကြမ်းဖျင်းခမှန်သိရှိနိုင်ပါတယ်ကျွန်တော်တို့ရဲ့ဇိုတိုင်းရင်းသားဒေသဖွံ့ဖြိုးရေးပါတီဆိုရင်လေဒေသဖွံ့ဖြိုးရေးဆိုတဲ့ဟာကိုအခြေခံထားတာကိုတွေ့ရှိရမှာဖြစ်ပါတယ်ဒေသဖွံ့ဖြိုးရေးဆိုတဲ့စကားကိုကြားလိုက်တာနဲ့လူအများနားလည်တာကကြောင်းဆောက်တာစေးယုံဆောက်တာတသားဆောက်တာလမ်းဖောက်တာစတဲ့ရုပ်ဝတ္ထုတိုးတက်မှုတွေဖြစ်ပါတယ်ကျွန်တော်တို့ပါတီရဲ့မူဝါဒမှာရုပ်ဝတ္ထုပိုင်ဆိုင်ရာတိုးတက်မှုထက်ပိုပြီးတော့အဓိကကျတဲ့စိတ်ပိုင်ဆိုင်ရာဖွံ့ဖြိုးမှုကိုအခြေခံထားပါတယ်စိတ်ပိုင်ဆိုင်ရာဖွံ့ဖြိုးတိုးတက်မှုကိုတနည်းအားဖြင့်နိုင်ငံရေးအတွေ့အခေါ်လို့လည်းပြောလို့ရပါတယ်နိုင်ငံတကာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုဟာနိုင်ငံကောင်းဆောင်ရဲ့နိုင်ငံရေးအတွေ့အခေါ်မူဝါဒပေါ်မှာလုံးဝအခြေခံထားတာကိုတွေ့ရှိရမှာဖြစ်ပါတယ်ခေတ်ဆက်ဆက်ကမ္ဘာတဝန်းမှာရှိတဲ့နိုင်ငံကောင်းဆောင်တွေရဲ့အတွေ့အခေါ်နဲ့မူဝါဒကိုလေ့လာမယ်ဆိုရင်အခြေခံအဖြစ်နှမျိုးနှစားရှိပါတယ်ပထမအမျိုးအစားကတော့လူကိုအခြေခံတဲ့အမျိုးသားရေးဝါဒဖြစ်ပါတယ်ဒုတိယအမျိုးအစားကတော့နယ်မြေဒေသတို့မဟုတ်တိုင်းပြည်ပိုင်တဲ့မြေကိုအခြေခံတဲ့တိုင်းချစ်ပြည်ချစ်ဝါဒဖြစ်ပါတယ်အမျိုးသားရေးကိုအခြေခံတဲ့တွေးခေါ်တဲ့ဝါဒကြီးထွားလာတဲ့အခါမှာလူမျိုးရင်းနဲ့ဘာသာရေးအစွန်းရောက်ဝါဒီတွေဖြစ်လာကြပါတယ်အဲ့ဒီအမျိုးသားရေးအစွန်းရောက်ဝါဒကိုအင်္ဂလိပ်ဘာသာနဲ့ fascism မြန်မာမှုပြုတ်ရင် passive ဝါဒလို့ခေါ်ပါတယ်ကမ္ဘာသမိုင်းကိုပြန်ကြည့်ရင်အမျိုးသားရေးဝါဒသို့မဟုတ် passive ဝါဒရဲ့
ni gong ha belao be en a ji ni ba si pye si chin ne be ni gong chauk da tui ya ma phit ba de a myo ta yi ko a che khan ne u pri de ha le lu myo ta myo ne lu ne su kaung chou ko be u sa pe de twet ti tan khan mye chin ma shi khe ba bu a kaung song u pa ma pe ya yin dutiya ka ba sit dwin ga germany ne japan nai ngan do phit ba de a myo ta yi wa de yi u saung le germany ne japan nai ngan do ha sit shung le twet sit yo ji pe bu Danka Chinkan Kayabi, Digani Tite Aung, Mahame Nangamia let Alma, Chicha can Nangamia Pit, Yoshi Nida, Tuyama Pibare. Dine di Chengama, Kabaya Yama Pipuani, a champe moody, a dika a chongy hale, a muta ye wadabe, Pibare. A mampioya ye, a muta ye wada, muche wada soda, Yin Chimune, Lumu ye nepe nebe, Tessina Pibare. Go Lumio Yenjimu, go Tainting Boot, a muta ye say that, muche say she boot, lo abare. Yenjimu soraga, Lumio to Munebe, Tessanga ya pibare. Nanga yene bada ye sora, Lumio to Mutene, Tessanga mohobe, Lumio alone, Tessanga ya pidetre, Lumio to Mutene, Tessanga, muche say, when larane, Eddie Nanga yene bada ye poesidia, Piatana bonson, yen sanyabi. So you pissy mumiane, don't do yada, pibare. Now the coo. Nemi di da domo, dambi by nego, cheek hane, wada soda ne patelo, dimpia lubade. Eddie wada go, dape puin, danchi beachy wada domo, demogrisi wada lo nepulu yabade. Nanga aloma yinjimune, bata ye, you samadure, lumio ponso, ne tine she jade dread. Dambi nemi di da go, chibude wada domo. Tainche piche wada chika ne kama, lumio alo atu de gua, bouncy pita pitwa ba de. Eta don demorisi tongare nanganema, silo nino yeso de sagago, mapio jarobe, do de punpu yene, lu quin ye je piambo kesago be, a dikata, losaunila go, duyama pibade. Bachon lesoro, muta yesora, lumio de mune, lunesu ye jugo da she should be. Democracy soda lumio alone yet, conjunet, tessanget, pibade. A tojo pioyang, muta ye wada, domo, muche wadago, a cheek honey, the mia galapa long, democracy matonga, and busu de chebe pibade. Edda jump, digane, yama nangama, nangano ninet, party song, demoris his nego, a cheek can be, simando, democracy nangando de, posong jupa ni de chema. Myanmar nai ngan da a lou ni ne a myo da yi wa da myo chi wa da de go pye pe bi tan yin da a lou pa win nai ne tan chi pi chi wa da go pyaung le chin tong bo a chain tan bi phit chaung tai twun pyo cha lo ba de tan chi pi chi wa da go a chi khan lo to tet de nai ngan chu go tin pya ya me so yin american india singapore israel sa de nai ngan ni be phit ba de myanmar nai ngan ma le ta chain ga phasit san chin yi wa da do mo A muta ye wada, sentin ye senit, tonka kebuade. A chinkala apin, tongoya, lace a shikuniga sabi, tongoya chosen a kuniti, selinit jamming kebade. Eri kala go, shimi nomi lujimaka, kick gong lo, kosu kebade. Eri chinga, yangon dekadu, yangon be tu seyongi, yangon lace saradiha, ashama take down pikebade. Yangon mudo halebe, kaba la paso mudo seyongi pikebade. Era de ha piche wada ye. Demogracy ye a tipun de be pibare. Tangoya chosen nika sabi. A muta ye wada tapan. Pian le shintan chichwa la kere dre. Now set dre. A jo set dre pite. Nanga yema di nemu. Biduin le neka and poesi mia. Mia. A miao mia. Bo bo la bi. Miama nanga ha. Pumpu do demo an eso. Nanga se yinwin. Pitwa kaya bade. Zotayenda. Data Pupuy party in ne, Zo Tayenda de Dago cheap we, Pidosu Miamanang and Jacoba, Simi, Bianle, Pumpu, Dota, Lassibut, Ye Gizon, Chepide, Tainche Piche Wada, Bianle Shintan Ego, Conte Podama Pibare. Tombo de Daga, Season Ladam, Ming and Chong and Miasu Bombi, Miamanang Aya Lagon, Jetty Song, Ea Wri Miji, Piladalo, Zo Tayenda de Daganis, Satin, Tainche Piche Wada. Myanmar nainga ye phunpyu to de mu ne nyin chan ye twet a chi khan aung mit phit la lei me lo le ne yong chi ba de a thu pyo cha lo da ka lo chanaw lo myanmar nainga ye nainga daw tachin de ma pa shi de sa ta mya a lo hnit ta ra shi bi
data pine miji ku chi khan da ra ku twi ya ma phit par de ai ni naing gan do tachin ye naw song pai ma do pi do mi a chu ku nyi nya swa do de dui than saung ba so li do ta win bi a pho tan mi so bi chano do ye bo bwa mi ne taing pi ku chit tat bu yi nyun sat so tha da ku twi ya ba de ai ni the ma ko myo ku be chi ya me ko myo a chu ku be than saung ya me so de sa ta myo ma pa ba bu एडी नई गांव तो चिन्ह में पासी डे साता रे गु अटे पैसी सी लेट वे अकाउंट है फॉर्मेल सोल्यूशन ये नमः नई गांव हां चनोरो आलों में ओमंडे किमी पुंपियो टोटे तो डिमोग्रेसी नई गांव तो तिजी पे यावशी लामा मलवे एकां पे बारे निगोंचो ने चनोरो जो टाइम जा देता पुंपियो ये पार्टी ने देता तो खुदे चांसो အရေးကြီးဆုံးတဲ့အခြေခံအကျဆုံးဖြစ်တဲ့မှန်ကန်တဲ့နိုင်ငံရေးတွေးခေါ်မှန်ကန်တဲ့နိုင်ငံရေးဝါဒပြန်လည်ရှင်းသန်လာရေးအတွက်ဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့မြန်မာနိုင်ငံသားအလုံးကိုအမျိုးကိုယ်တိုင်ဖြစ်ပဲကိုတိုင်းပြည်ကိုချစ်တဲ့ပုဂ္ဂိုလ်များဖြစ်လာစေဖို့ဆန္ဒပြုရင်ဤကုန်းချောအပ်ပါတယ်ကျေးဇူးတင်ပါတယ်